မေသမီးလေးတွေဒါပဲလေရအောင် Gun Skin Care Baby Diaper ကဂျပန်ကမ္ပဏီကနေထုတ်လုပ်ထားပြီးရေချောက်ခွက်စာစေုံနေတာကြောင့်ရိုးစိမ့်ရင်လုံးဝမရှိတဲ့အပြင်ခြောက်သွေးမှုအပိုးများစေတယ်ခလေးတို့တလေးတို့ချစ်တဲ့ We Love Gun G O O N Gun ဒီကောင်းနေမုံကျွေးစပ်ဖို့လူဒီကောင်းနေမုံကျွေးနဲ့တည်သွားတယ်ကျုပ်တို့လင်များနဲ့မုံကျွေးနဲ့ရှင်ကြံခဲ့ရတယ်ဆိုရတဲ့ကျွန်တော်ပြည်သက်တည်းနဲ့တနိုင်ငံလုံးကကြီးစုအားပေးကြတဲ့ဟိုမိဘပြည်စုတွေအကုန်လုံးကကျွန်တော်ချီးကျူးကြတယ်ဟိုချီးမြှောက်ကြတယ်ဆိုတော့ကျွန်တော်ပီတိဖြစ်ရပါတယ်ဘာလို့ဆိုဒီကားဆိုင်ကလေးတွေကလည်းဒီကားဆိုင်တွေကလည်းကျွန်တော်ပါဝင်ပတ်သက်ရတဲ့ကာရိုက်တာတစ်ခုကျွန်တော်ဟိုကျွန်တော်အားနဲ့ကျွန်တော်စွမ်းနိုင်တယ်ကျွန်တော်စွမ်းဆောင်နိုင်ခဲ့တယ်တဲ့အတွက်ကြောင့်ကျွန်တော်ဟိုကျွန်တော်အမှုပညာလက်ပြာကိုကျွန်တော်လှတယ်ကျွန်တော်ကျင်းနေတယ်အဲကျင်းနေမှုနဲ့ထိုက်တန်သွားပြည်သက်တွေကဟိုကြီးကျူးထောက်ပံ့ပြုကြတဲ့အတွက်ကြောင့်လည်းပို့ပြီးတော့ကျွန်တော် PD ဖြစ်ရတာပေါ့နော်အဲ့တော့ဟိုဒီတဲ့အပူစုကတော့ Academy ဆိုတာယူတာသူတို့ကဟိုထပ်ပြီးခံမှန်းပေးကြရဲဆိုတော့ကျွန်တော်ဝမ်းသာရတာပေါ့ဟုတ်အဲအမတ်တရားတစ်ခုတော့ဖြစ်မှာပေါ့နော်ဘာလို့လဲဆိုတော့ဒီမုံဆွဲကတော့ team တစ်ခုလုံးကောင်းခဲ့တာပါကျွန်တော်တို့ဖန်တီးခဲ့သူအားလုံးတယောက်မကျန်အကုန်ကောင်းခဲ့တဲ့အတွက်ကြောင့်ဒီလိုအဟုန်ကြီးဖြစ်သွားတာပေါ့နော်အားလုံးကိုလည်းကျွန်တော်ဒီလိုကောင်းလဲဟိုထိုက်တန်တဲ့သိမှတ်ပြမှုလေးရရှိခြင်းနဲ့ဗျဟုတ်သူနဲ့ကျွန်တော်နဲ့ကအကယ်ဒမီစင်ပေါ့အခုပြောနေတော့အကယ်ဒမီစင်ပေါ့နော်အညီစင်ပေါ့ရအမြင်နဲ့ကျန်နေကြအကယ်ဒမီစင်ပေါ့ရဖို့ကကျွန်တော်တော့ဟုတ်တယ်အဲ့ဒါတော့ကျန်တာပေါ့နော်အဲ့ဒါကျတော့လေဟိုအားလုံးတိုက်ဆိုင်မှာပေါ့နော်ဟိုကိုရက်ကျင်နိုင်သွားရက်လို့ပါမရတာဟုတ်ကဲ့အာကျွန်တော်ပြည်သက်တွေအားလုံးဟိုဘယ်လိုကောင်းမလဲကျွန်တော်ဖန်တီးတဲ့အမှုပညာတိုင်းကိုကျွန်တော်လက်ပြတန့်သွားနဲ့ပြည်သက်စီကိုပို့နိုင်ဖို့ကျွန်တော်ကြိုးစားနေပါတယ်ကျွန်တော်ပြည်သက်တွေရဲ့အားပေးမှုနဲ့မေတ္တာထားမှုလည်းအများကြီးကျွန်တော်တို့လိုရပါတယ်ညာအားလုံးကျေးဇူးတင်ပါတယ်ဟုတ်ကဲ့ပါကျွန်တော်ကျေးဇူးတင်ပါတယ်တက်ဖို့ရကြလာပါဦး